Blood Friday Channel မှာကြိုဆိုပါရစေ။ဒီနေ့ပြောပြပြမယ့်အကြောင်းအရာလေးကတော့လူသတ်မှုအကြောင်းလေးဖြစ်ပါတယ်။ဒီမျိုးကအရန်ကိုစီပင်ပြီးတော့စီးပွားရေးဖွံ့ဖြိုးတိုးတက်တဲ့မျိုးတစ်မျိုးဖြစ်တာပေါ့။စီးပွားရေးအရန်ကိုဖွံ့ဖြိုးတိုးတက်တဲ့မျိုးနေလူတန်းစားတွေကလည်းအထက်တန်းလာတွေအရန်များတယ်လေ။ဒီမျိုးရဲ့မိန်းကလေးတချို့ကလည်းကုမ္ပဏီလုပ်ငန်းများကိုလုပ်ကင်ကြတာပေါ့။အဲ့ဒီထဲမှာမှမိန်းကလေးတယောက်ကုမ္ပဏီဝန်ထမ်းတယောက်ဘဏ်ဝန်ထမ်းတယောက်မိန်းကလေးဟာသူ့ရဲ့ချစ်သူရီးစားနဲ့တွဲလာတာလေလရီနှစ်တည်းအတော်ကြာခဲ့ပြီလေ။သူ့ရဲ့ချစ်သူကောင်လေးနဲ့အရန်ကိုနှီးဆက်ချင်နေပြီပေါ့။သူ့နာမည်ကတော့ Rose ။ Rose ကတော့ကောင်လေးနဲ့အရန်ကိုလက်ထပ်ချင်တဲ့အတွက်ကြောင့်မို့လို့ဘဏ်မှာရှိတဲ့ပတ်စံလေးကိုပြောရရင်တော့ဘုံပြီးတော့နေကူထွက်ပြေးသွားတာပေါ့။သူ့အမကလည်းသူ့ကိုပျောက်လို့ဆိုပြီးတော့လိုက်ပြီးတော့ရှာနေရလေ။ဖုန်းနဲ့လည်းအဆက်အသွယ်မရဘူးပေါ့။ဒါလေလူပြမှုတစ်ခုပဲလေဒါရင်ဒါအဲ့ဒီမှာစုံတော်ကြီးဝင်းစင်တန်ကိုရောက်လာတယ်လေစုံတော်ကြီးဝင်းစင်ကတော့ဒီကိစ္စကိုလိုက်ပြီးတော့စုံစမ်းရတော့မှာပေါ့စုံတော်ကြီးဟာ Rose တွားရလမ်းကြောင်းနောက်ကိုခရီးနှင်ခဲ့တယ်ဝေးလံခေါင်ပြတဲ့ဒီမျိုးကြီးနဲ့ဝေးတဲ့နေဒီတာလေးကိုကားနဲ့ထွက်လာပြီး Rose ရဲ့အကြောင်းကိုစုံစမ်းရတာပေါ့လမ်းမှာလေဘာမှမရှိ highway လမ်းမကြီးမှာ model တစ်လုံးသာတွေ့ပါလေဒီ model မှာ rose များတဲခုသွားမလားဆိုပြီးတော့ဒီ model တစ်လျှောက်လုံးကိုစုံတော်ကြီးကလိုက်လံစုံစမ်းပါတော့တယ်အဲ့ဒီမှာစုံတော်ကြီးမှာ claire ဆိုတဲ့ခေါင်မလေးတစ်ယောက်ပါလာတယ်လေ claire ကလည်းစုံတော်ပေါ့စားလေးပေါ့စုံတော်ကြီးတံမှာပညာသင်ယူနေတယ်လေစုံတော်ကြီးကဟိုဒီဒီလိုက်ပြီးတော့လှည့်ပတ်ကြည့်နေတာပေါ့ rose ရဲ့တဲလွန်စားများရမရလိုက်စုံစမ်းကြည့်နေတယ်လေကလေးကတော့ရေမှူးချိုးပြီးတော့အေးစစ်စစ်အခန်းထဲမှာပဲနေနေတာပေါ့ကလေးကတော့ပညာဉာဏ်နှုတ်တည်တယ်လေစုံတော်ကြီးလောက်သိပ်ဝါမြင်သေးဘူးပေါ့ကဲကဲကဲကလေးမင်းဒီမှာနေခဲ့ဦးငါသွားစရာလေးရှိလို့ရက်ပိုင်းလောက်ငါပြန်လာခဲ့မယ်မင်းဒီမှာပဲဆက်နေပြီးတော့အကျိုးအကြောင်းကိုလိုက်ပြီးတော့စုံစမ်းထားလိုက်အောင်နော်ဒီလိုနဲ့ကလေးတယောက်လဲဒီမော်ဒယ်လေးမှာကြံခဲ့တာပေါ့ဒီမော်ဒယ်မှာတော့အမတန်သဘောကောင်းတဲ့လူငယ်လေးတယောက်ရှိတယ်သူ့နာမည်ကမူးဆက်မော်ဒယ်တတိသားလေးပေါ့မော်ဒယ်ပိုင်းရှင်အဖွားကြီးရှိရလीသူ့မှာသားတယောက်ပဲရှိတယ်ဒီသားလေးကတော့မအီကိုလှုပ်ချေးတဲ့သားလေးမာလေးပေါ့အဆအဆအရာရာသူ့ပဲဒီမော်ဒယ်လေးကိုဥဆောင်ပြီးတော့လုပ်ကင်နေရတယ်လीဒီလိုနဲ့ပဲကလေးနဲ့မူးဆက်တူတယောက်ကိုတယောက်တည်သွားကြတယ်ကလေးကလည်းသူ့ရဲ့အတွင်းရေးတွေကိုမူးဆက်ကိုအကုန်ပြောပြတယ်လीဒီလိုနဲ့မိုးဆက်နဲ့ကလေးတို့စကားဖောင်ဖွဲကြရင်အတွင်းညီတဲ့အထိဖြစ်သွားကြတာပေါ့တခါတလေကလေးရလေဟိုလျှောက်ကြည့်ဒီလျှောက်ကြည့်ညဘက်ကြရင်စုံစမ်းရသေးတာပေါ့ Rose ရဲ့တဲလွန်စာများတွေ့မတွေ့အဲ့ဒီအချိန်မှာမိုးဆက်ရဲ့အိမ်မှာအတန်တချို့ကိုကြားလိုက်ရတယ်လေမိုးဆက်အမေကြီးရောက်မိုးဆက်ကိုစူတဲ့ညံနဲ့အတန်နေပေါ့တနေ့မှာတော့ကလေးကမိုးဆက်တို့အိမ်ကိုတိတ်တဆိတ်ဝင်သွားပြီးဟိုကြည့်ဒီကြည့်နဲ့လိုက်ပြီးအခန်းတကားတွေဖွင့်ပြီးကြည်နေတော့တာပေါ့ညာကြီးမင်းအဲ့ဒီခါမှာမိမကြီးတယောက်သတင်းပေါက်မှာထိုင်နေရကိုတွေ့လိုက်တယ်လေပကြီးကားတစ်ခုကိုလည်းတွေ့လိုက်တယ်မိုးစံနဲ့သူ့အမေသူ့အမေကြီးကထိုင်ကုန်မှာထိုင်ရင်သတင်းပေါက်ကိုအမြဲတမ်းကြည့်နေတာပေါ့အနိကက်ကြွားကြည့်လိုက်တဲ့အခါအာတူတူလေးရလာခဲ့တယ်ပြေပြေးတဲ့အခါမှာမူးဆက်ကတယောက်တည်းထိုင်ကုန်မှာထိုင်ရင်စကားတွေပြောနေတယ်။ဟိုဒီဒီကျမအကုန်လိုက်ကြည့်လိုက်တဲ့အခါ။ပုံ။အာ။ဟဲ့ကောင်မင်းဘယ်ပြေးမလို့လဲ။ဘယ်မှာလဲကလေး။ကလေးကိုဖတ်ထားမှငါတို့သိတယ်။ကလေးကိုငါတို့ရှာတွေ့သွားပြီ။မင်းအကြောင်းဆုံး။အဖြစ်မှန်ကိုမင်းဝင်ခံတော့။မူးဆက်။မင်းဟာမူဆိုးမှမိခင်တယောက်ရှိတယ်။ငါတို့အကြောင်းဆုံးပြောပြမယ်။မင်းနဲ့မိမိပါကအရန်ကိုချစ်ခင်ကြတယ်။မိမိပါဆုံးတော့မင်းကစိတ်တော့ကရောက်ပြီးတော့မိမတော်ကယောက်ျားတော်ရဲ့နှစ်စိတ်ကဖြစ်နေတာလေ။ပြီးကြတော့ Rose နဲ့မင်းလည်းစကားစမြည်ပြောရင်းတယောက်နဲ့တယောက်ကြည်စည်ရင်းမင်းတွေ့ခဲ့တဲ့မိန်းကလေးအားလုံးကိုမင်းအမေကသဘောမကျဘူးဆိုပြီးတော့မင်းအမေကအောင်မလေးကိုလိုက်တက်တယ်ဆိုပြီးနှစ်စိတ်ထဲမှာထင်နေတာလေ။အမှန်တကယ်ကမင်းအမေကပြေးနေတာကြာပြီ။မင်းကမင်းအမေဟန်ဆောင်ပြီးတော့အိမ်ထဲမှာ
ခေါင်းဝင်ကြီးဝစ်ပြီးတော့မင်းအမေတလေသူ့သားတလေမင်းအမေတလေသူ့သားတလေ ਨੇ မင်းကယောက်ျားတစ်ပိုင်းမိမတစ်ပိုင်းဖြစ်ပြီးစိတ်တစားဖြစ်နေတာလေမင်း ਨੇ တွဲခဲ့တဲ့မင်းကလေးမန္တမယားကိုအကုန်တက်ပြီးမင်းကဒီဝင်းထဲမှာပဲညညကြရင်မြေမြုပ်ခဲ့တယ်လေငါတို့ကလည်းလိုက်ပြီးတော့စုံစမ်းရတယ်အခုမှကလေးကိုမတိကောင်းပြောက်ကောင်းတွေ့ရတယ်မင်းအမေတည်တာဖြစ်ကြပြီမင်းကမင်းအမေကောင်းဝင်အင်ကြီးတွေကိုဖြစ်ပြီးတော့မင်းကအရှောင်းဆောင်နေရတယ်မင်းကမင်းအမေတစ်ပိုင်းမင်းတစ်ပိုင်းစိတ်တစ်ပိုင်းနဲ့တူပြောက်စိတ်တစ်စားလူတစ်ပါးဖြစ်နေတာငါတို့ကရိုးစတယ်ကောင်းမင်းချန်ထဲမှာတွေ့လို့လိုက်ပြီးတော့စုံစမ်းကြည့်လိုက်တာRose ကိုရမင်းနဲ့တက်သွားတာအိုက်ဒီညက Rose ကရေချိုးမယ်လို့တဲ့အချိန်ရေချိုးကန်းဝင်သွားတဲ့အချိန်မှာမင်းနောက်ကနေပြီးတော့ Rose ကိုရိုက်လိုက်တာလေရိုက်တက်ပြီးတော့ရေချိုးကန်းထဲမှာတည်သွားတဲ့ Rose ကိုမင်းကချေရလက်ရအကုန်ဖျောက်ခဲ့တယ်ဒါပေမဲ့ Rose ရဲ့စပင်းနဲ့တချို့ငါတို့တွေ့ခဲ့တယ်မင်းအားလုံးရှင်းပြတော့လေအမှုကိုငါတို့ဖော်ထုတ်နိုင်ခဲ့တယ်မင်းကစိတ်တသက်လူတသမားတယောက်ပဲကဲမင်းကိုငါတို့ချုပ်ထားလိုက် You are under arrest